မကွေးတိုင်းကံကောခရိုင်အနောက်ကံကောမုံလေတောရကျေးဇူးတော်ရှင်ဧကမဟာကမ္မထာနာစရိယဗဒ္ဒန္တတံဝရမုံလေဆရာတော်ဘုရားကြီးအမေရိကန်ပြည်ထောင်စုနယူးယောက်မြို့ဘရုကလင်းလောကချမ်းသာဘုရားကျောင်းတော်၌26ရက်5လ2005ခုနှစ်မှ30ရက်5လ2005ခုနှစ်အထိဖွင့်လှစ်သော9ရက်တရားစခန်း၌26ရက်5လ2005ခုနှစ်နနက်8နာရီအချိန်တွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါတရားတော်အမှတ်1နမောဓမ္မတနမောဓမ္မတနမောသံဃတနမောသံဃတနမောမာတာပိတုတ္တနမောမာတာပိတုတ္တနမောအာရှရိယတနမောအာရှရိယတဗုဒ္ဓတဗုဒ္ဓတသစ္စာလေးပါးသစ္စာလေးပါးဉာဏ်တရားဟုဉာဏ်တရားဟုပိုင်ခြားထင်ထင်ပိုင်ခြားထင်ထင်သိမြင်တော်မူသောသိမြင်တော်မူသောရှင်တော်မြတ်စွာဘုရားသခင်ရှင်တော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးအားကိုယ်တော်မြတ်ကြီးအားနမောနမောယဉ်ညွတ်တရာယဉ်ညွတ်တရာစေရနာဖြင့်စေရနာဖြင့်ဘိုင်းထွားမြတ်လို့ဘိုင်းထွားမြတ်လို့လက်ရှိလက်ဆောင်မူ၏ရှိခိုးပါ၏ရှင်ဘုရားရှိခိုးပါ၏ရှင်ဘုရားဓမ္မတာဓမ္မတာမေလေးတံမေလေးတံကိုလေးတံကိုလေးတံနိဗ္ဗာန်ပရိယနိဗ္ဗာန်ပရိယဆေဘာသောဆေဘာသောတရားတော်မြတ်အားတရားတော်မြတ်အားနမောနမောယဉ်ညွတ်တရာယဉ်ညွတ်တရာစေရနာဖြင့်စေရနာဖြင့်ဘိုင်းထွားမြတ်လို့ဘိုင်းထွားမြတ်လို့လက်ဆုံးမူ၏လက်ဆုံးမူ၏ရှိခိုးပါ၏ရှင်ဘုရားရှိခိုးပါ၏ရှင်ဘုရားသံဃတသံဃတမေလိုက်တည်သောမေလိုက်တည်သောပုဂ္ဂိုလ်လေးပါပုဂ္ဂိုလ်လေးပါကိုယ်လိုက်တည်သောကိုယ်လိုက်တည်သောပုဂ္ဂိုလ်လေးပါပုဂ္ဂိုလ်လေးပါဒီရှိပါသောဒီရှိပါသောအရိယာအရိယာသံဃာတော်မြတ်တို့အားသံဃာတော်မြတ်တို့အားနမောနမောညွတ်တရာညွတ်တရာစေရနာဖြင့်စေရနာဖြင့်ဘိုင်းထွားမြတ်လို့ဘိုင်းထွားမြတ်လို့လက်ဆုံးမူ၏လက်ဆုံးမူ၏ရှိခိုးပါ၏ရှင်ဘုရားရှိခိုးပါ၏ရှင်ဘုရားမာတာပိတုတ္တမာတာပိတုတ္တမိဘနှစ်ပါးအားမိဘနှစ်ပါးအားနမောနမောယဉ်ညွတ်တရာယဉ်ညွတ်တရာစေရနာဖြင့်စေရနာဖြင့်ဘိုင်းထွားမြတ်လို့ဘိုင်းထွားမြတ်လို့လက်ဆုံးမူ၏လက်ဆုံးမူ၏ရှိခိုးပါ၏ရှင်ဘုရားရှိခိုးပါ၏ရှင်ဘုရားအာသရိယတအာသရိယတဝိပဿနာဝိပဿနာဉာဏ်မျက်စိနှစ်ကွင်းဉာဏ်မျက်စိနှစ်ကွင်းအလင်းရောက်အောင်အလင်းရောက်အောင်သစ္စာလေးပါးသစ္စာလေးပါးတရားတော်နှင့်တရားတော်နှင့်ဥဒ္ဒပေးတော်မူသောဥဒ္ဒပေးတော်မူသောဤသူတော်ရှင်ဤသူတော်ရှင်မောဆရာတော်ဘုရားကြီးနှင့်ဘုရားဆရာတော်ဘုရားကြီးနှင့်ဘုန်းလေဆရာတော်ဘုရားကြီးအားဘုန်းလေဆရာတော်ဘုရားကြီးအားနမောနမောယဉ်ညွတ်တရာယဉ်ညွတ်တရာစေရနာဖြင့်စေရနာဖြင့်ဘိုင်းထွားမြတ်လို့ဘိုင်းထွားမြတ်လို့လက်ဆုံးမူ၏လက်ဆုံးမူ၏ရှိခိုးပါ၏ရှင်ဘုရားရှိခိုးပါ၏ရှင်ဘုရားဘုရားယရဏတရားယရဏသံဃာယရဏမိပါဆရာသမားတို့အားယောတင်မြတ်လို့လည်းဆုံးဝဲရှိခိုးပူဇော်ဘုညောမန္လယောတော်ကြသောပူဇော်တပနာမစေရနာတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအပ်သောမောမတိမြတ်နေသောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိချုံခြင်းအပြတ်တော်နိဗ္ဗာန်တော်၎င်း1500ကိရိတာတို့ချုပ်ရခြင်းကသင်္ဃာကျသောနိဗ္ဗာန်တော်၎င်း
ဒီမီရယခုအားထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေသီလာနုတ္တိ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 သံသာရဝတ္တဒုက္ခတောသံသာရဝတ္တဒုက္ခတောမောဒရထာယမောဒရထာယအမ္ဗန္တိအမ္ဗန္တိဣရဏိနတဟဣရဏိနတဟသင်္ကတံပဏဂတံသင်္ကတံပဏဂတံဘောဓထသီလံဘောဓသီလံဓမ္မယာသာမိဓမ္မယာသာမိအနုကံကတဝါအနုကံကတဝါသီလံဒေတသီလံဒေတဒီဗန္တိဒီဗန္တိဒုတိယပိဒုတိယပိအမ္ဗန္တိအမ္ဗန္တိဣသရဏိနတဟဣသရဏိနတဟသင်္ကတံပဏဂတံသင်္ကတံပဏဂတံဘောဓထသီလံဘောဓသီလံဓမ္မယာသာမိဓမ္မယာသာမိအနုကံကတဝါအနုကံကတဝါသီလံဒေတသီလံဒေတဒီဗန္တိဒီဗန္တိတတယံပိတတယံပိအမ္ဗန္တိအမ္ဗန္တိဣတရဏိနတဟဣတရဏိနတဟသင်္ကတံပဏဂတံသင်္ကတံပဏဂတံဘောဓထသီလံဘောဓသီလံဓမ္မယာသာမိဓမ္မယာသာမိအနုကံကတဝါအနုကံကတဝါသီလံဒေတသီလံဒေတဒီဗန္တိဒီဗန္တိယမဝရတဝတိထအမဘတိပါတိယနမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဟုတ်တန္တရဏံကိသာမိဓမ္မန္တရဏံကိသာမိသံဃံတရဏံကိသာမိဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယံပိဗုဒ္ဓံတရဏံကိသာမိဒုတိယံဓမ္မံတရဏံကိသာမိဒုတိယံသံဃံတရဏံကိသာမိဒုတိယံပိဗုဒ္ဓံတရဏံကိသာမိဒုတိယံပိဓမ္မံတရဏံကိသာမိဒုတိယံပိသံဃံတရဏံကိသာမိတတိယံပိဗုဒ္ဓံတရဏံကိသာမိတတိယံဓမ္မံတရဏံကိသာမိတတိယံသံဃံတရဏံကိသာမိတတိယံပိဗုဒ္ဓံတရဏံကိသာမိတတိယံပိဓမ္မံတရဏံကိသာမိတတိယံပိသံဃံတရဏံကိသာမိတိတရဏဂဏံပရိပုဏ္ဏသမ္မာပฏิပါတိယမာနတိပါဒဝေရမိသိက္ခာပဒသမာတိယာမိမာနတိပါဒဝေရမိသိက္ခာပဒသမာတိယာမိအာဒိဏဒါနဝေရမိသိက္ခာပဒသမာတိယာမိအာဒိဏဒါနဝေရမိသိက္ခာပဒသမာတိယာမိအာဓမ္မစရိယဝေရမိသိက္ခာပဒသမာတိယာမိအာဓမ္မစရိယဝေရမိသိက္ခာပဒသမာတိယာမိမုတ္တဝါရဝေရမိသိက္ခာပဒသမာတိယာမိမုတ္တဝါရဝေရမိသိက္ခာပဒသမာတိယာမိဒုရမေရယမစ္ဆပမာဏဒါနာဝေရမိသိက္ခာပဒသမာတိယာမိဒုရမေရယမစ္ဆပမာဏဒါနာဝေရမိသိက္ခာပဒသမာတိယာမိဝေကာလမောဇနာဝေရမိသိက္ခာပဒသမာတိယာမိဝိကာရဘောဓနာဝေရမိသိက္ခာပဒသမာတိယာမိမေသဣတာဝါဒိတာဝိတုကဒတနာမာလာကန္တာနိဗ္ဗာနသာရဏအန္တနာဝိဘုဒ္ဓနာဒါနာဝေရမိသိက္ခာပဒသမာတိယာမိဝိဘုဒ္ဓဒါနာဝေရမိသိက္ခာပဒသမာတိယာမိဩသာတေနမဟာတေနဝေရမိသိက္ခာပဒသမာတိယာမိဩသာတေနမဟာတေနဝေရမိသိက္ခာ
တံသသမနောပိသိက္ခာပရဟံအာဗျာတိတော်သည်ဒီဝိတံဒီမိအသက်ကိုသသမနောပိစွမ်းရညာတော်လေးသိက္ခာပဒံဒီသိက္ခာဘုဒ္ဓတော်မြတ်ကိုနာသသာမိမစွမ်းတော့ပါအရှင်ဘုရားဣဒာမိဘုံညာအာတဝက်ဖျာအာဟောတုဣဒာဘုံညာဘာကံသဗ္ဗတဒါနံဒေမဒီကရဏီနတအချင်းကတမ္ပနာတဥပောတထပရမတ္ထသီလဓမ္မသံဃကတောအပမဒေနသံပါဠိထအမှန်ပါပဲပါရှင်ဟင်သာသစ္စာတုလေးခုအလောအင်္ဂါသတ္တပယေဟုများနှင့်တောင်းပါအဆက်တရားမူလဝတ္တဝါနှင့်ကာလအောင်ပြချင်းရ20ဤရှိတွေကိုအလွယ်ကျမဤစေအပ်သည်တန်တရားမှလုံးကြောင်းသည်မူလပြန်ဆိုတရားသစ္စာတုလေးခုအလောအင်္ဂါသတ္တပယေဟုများနှင့်တောင်းပါအဆက်တရားမူလဝတ္တဝါနှင့်ကာလတော့ပြချင်းရ20ဤရှိတွေကိုအလွယ်ကျင့်မှဤစေအပ်သည်တန်တရားမှလုံးကြောင်းသည်မူလနဲ့ပြသစ္စာတဲ့မှုလေးခုအလောအင်္ဂါသတ္တပယေဟုများနှင့်တောင်းပါအဆက်တရားမူလဝတ္တဝါနှင့်ကာလတော့ပြချင်းရ20ဤရှိတွေကိုအလွယ်ကျင့်မှဤစေအပ်သည်တန်တရားမှလုံးကြောင်းသည်စေဝန်းလည်းဟောစာဝလေးကြည့်ပြီးမှလဲတာပေါ့နော်စောင့်မကြည့်ဖဲနဲ့အလေးကျင့်မရှိမရလေးဘူးကြားတယ်နမောတတ္တဘဂဝတောရာတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရာတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရာတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်ဖြင့်သမှုတသစ္စာအဖြစ်ကမ္မတက္ကရာတမ္မာဒိဋ္ဌိအာဟုတုကံကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မဟောဘာနာတိပါဒသဒုရမေရိယအဆုံးဘာနာတိပါဒသမိစ္ဆာတိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာအကုသိုလ်ကအကြောင်းကြောင့်အကျိုးတရားကတည်ကြချမယ်၌ငရေတိရစ္ဆာန်ပြစ်ကအတူတကယ်လို့မဟုတ်ဘူးချမ်းသာတဲ့တရားလို့ရှင်းနေတယ်သိတဲ့တရားပါဗျာအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်စရာမကောင်းဘူးကောင်းပါလေဗျာဘာနာတိပါဒသဒုရမေရိယအဆုံးဘာနာတိပါဒသမိစ္ဆာတိတဲ့အဆုံးကိုရှောင်ခြင်းရင်အာဟုသိုလ်လားကုသိုလ်လားကုသိုလ်ပါဗျာကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နဲ့ဒီ၆တယ်လို့မဟုတ်ဘူးလားဟုတ်ပါဘူးရှင်းတဲ့တရားလားချမ်းသာတဲ့တရားချမ်းသာတဲ့တရားအကုသိုလ်ကံကြောင့်ဖြစ်တာနော်အဲ့ဒါကုသိုလ်ကံအကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ဖို့မကောင်းလားဟုတ်ပါဘူးဗျာကုသိုလ်ကံအကုသိုလ်ကံတရားနှစ်ပါးယုံကြည်ရမယ်နော်ယုံကြည်တဲ့ပုဂ္ဂိုလ်ဘေးရင်မေးအောင်မလားမေးလို့မလို့ပါဘူးနဲ့ကြောမေးအောင်မလားမေးလို့မလို့ပါဘူးလို့တော့ခုနော်အယုံကြည်တဲ့ပုဂ္ဂိုလ်ပေါ့နဲ့ကြောမေးတယ်ဘေးရင်မေးတယ်ဝိဇ္ဇာတယ်မေးတယ်ကံကိုမယုံလို့ပေါ့အဲ့လိုစိတ်တွေပုံမကောင်းလားကံကိုယုံလို့လားမယုံလို့လားမယုံလို့ရှင်းလားကြောင့်ကံမတ္တသမารိကံကံကျိုးယုံကြည်ရမယ်သိရှိတတ်တော်တဏှိနီကစရှင်ကောင်းကြီးတွေတတ်မယ်ဆိုပါဏာတိပါဒကံမထက်ဘူးဟမ်
ပါဏာတိပါဒကမထက်ဘူးလားပါဏာတိပါဒကတဲ့တည်တည်းချမယ်နဲ့အပေကလွတ်ပါလွတ်တော့ပါဗျာအပေကိုကြငရဲကိုအာရောင်ခံငရဲတစ္စေပြီးတော့လူဖြစ်ကိုရတယ်ဒါညာတော့ပြငရဲကကျွတ်တိရစ္ဆာန်ဘဝရောက်တယ်နော်တိရစ္ဆာန်ဆိုတော့လေယာသွားဘဝဟောတိရစ္ဆာန်ဘဝဒီတော့ငရဲကိုမရောက်ဘူးလားရောက်ပါဘူးငရဲဆန်တော့ငရဲတစ္စေတော့ပြန်တိရစ္ဆာန်ဖြစ်တော့ရှေးဆရာတော်သမတော်တွေကငရဲနဲ့တိရစ္ဆာန်ရစ်ကန်းရှဲတယ်လို့ဥမာပြလို့မဟုတ်ဘူးလားလူဖြစ်ကိုရခဲ့တယ်နော်ခဲလူဖြစ်တဲ့ထားမွေးမိုးချင်းတည်တဲ့ကလေးတွေမရှိဘူးလားရှိပါဗျာလာသားနဲ့တည်တာမရှိဘူးလားရှိပါဗျာရှောင်းသားရွယ်နဲ့တည်တာမရှိဘူးလားရှိပါဗျာတတိသားပဲဖြစ်ဖြစ်တတိတိမိပဲဖြစ်ဖြစ်ငယ်ငယ်ရွယ်လေးတွေတတိရဲ့စီစဉ်ခံစားရရဲ့နော်တတိရဲ့စီစဉ်ခံစားရရဲ့လားမခံစားဘူးပေါ့အိုးဘုတ်ကြိုးရုံနဲ့ပြောလို့တရားတော်တာနော်အဲ့လိုစိတ်သေးပေါ်မကောင်းတာအိုးဘုတ်ကြိုးနဲ့ပြောတယ်လူချစ်ကြိုးနဲ့ခဲ့တာအတိတ်ကိုယ်လို့မပြောဘူးလားပြောပါပါအရှိအငါအဖိုးကြီးအဖွားကြီးတွေကြအတိတ်90ကျော်80သွားနေလေလာနေလေစားနေလေလို့မပြောကြဘူးလားပြောပါဗျာသီလကုသိုလ်ကောင်းတာကိုလို့အချိန်မထွင်လာပြောပါဗျာစဉ်းစားနော်အတိတ်ကိုယ်တာအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့အကြောင်းရကဘယ်လိုလဲအတိတ်ကိုယ်တာဘယ်လိုကြောင့်အတိတ်သူ့အတိတ်ကိုတက်တာသူ့အတိတ်ကိုတက်တာနော်အကုသိုလ်တော့မှန်တယ်ဒါကခိုးရနဲ့တက်တာပန်းချအောင်မှာပန်းချဘူးလားပန်းချမယ်အဲကြောင့်လူလည်းကရောက်ကိုကြားပါတယ်ကွာတဲ့ဒီဆိုတာအတိတ်ဆိုတာမွေးမူချင်းတည်တဲ့ကလေးကြီးလာသားနဲ့တည်လာကြောင်းသားနဲ့တည်တာဘာကြောင့်တည်လို့လဲသူ့အတိတ်ကိုတက်ခဲ့တာကံမသရတမ္မာလိတိအဲ့ဒီအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်ရမကောင်းဘူးလားကောင်းပါဗျာတဲ့တကအတိတ်ရှိတဲ့သာလူတရားမှာတယောက်လောက်အတိတ်ရှင်ရတယ်မစားနိုင်စားလိုက်တဲ့နဲ့အော်လိုက်အန်လိုက်ဟိုရှိစားမတဲ့သိရှိစားမတဲ့အဲ့ဒါလိုမရှိပြီဘူးလားရှိပါဗျာဟောဒါလည်းပါဏာတိပန္ဒကံမဟုတ်ဘူးစဉ်းစားနော်အဖျားတဘုတ်အနာတော်အသမီးပဲကျမ်းမာကြီးမကြီးညက်မလို့နေမကိုင်းနဲ့မစားနဲ့မတောင်းနေပဲဘယ်တော့များကြောက်စားကောင်းတယ်လေအဲ့လိုလေ့လာဖို့မကောင်းဘူးလားဒါအကြောင်းကျိုးသိဖို့လိုတယ်နော်အတိတ်တို့တာသူ့အတိတ်ကိုတက်ခဲ့တာအနာတေတာသူ့အတိတ်ကိုတက်ခဲ့တာတိတိတလုံးပန်းလို့ဟင်းတညွန့်ကစရွှေကိုကြောက်တယ်ပရမညာချီပိုင်ရှင်အခွင့်ပြည့်ယူရအာရဏကံမထက်ဘူးလားအာရဏကံထက်တယ်ဒါအာရဏကံထက်တည်ရချနဲ့အပေကလွတ်ပါအပေကိုကြည့်ငရဲကိုအာရောင်ခံငရဲတစ္စေလို့လူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝမှာစာဝတ်နေပြည့်လိုက်အငဲ့ပြည့်တာလည်းရင်ဆင်ရတယ်နော်အဲ့လိုစိတ်သိပေါ်မကောင်းလားဘလို့ပဲလို့စာဝတ်နေမပြည့်ဘူးတောင်ရှေးဆရာတော်တုံးတော်ဒီပြမြဥမာပေးတယ်လေဖောင်စည်းရင်ငယ်ဖောင်းတဲ့တဲ့ဖောင်းတို့ဝါဖောင်းတို့ချင်းဖောင်းတို့အဲ့လိုချင်းတွေတို့အေရပြီတို့ဘာမှပြမျောလာခဲ့အဲ့ဒီတော့ရေပေါ်မှာကြည့်တဲ့ကိစ္စအဲ့ကြောင့်ငဲ့တာအောက်ကကြောက်ဆောင်နေရှိတယ်တောင်နေရှိတယ်ရေတော့နေကြောက်ဆောင်နေတက်သွားမှာတော့ရေမတော့အောင်တစ်ကိုခတ်တော့ဆွဲတယ်ကြားအခုလူရင်းမဲ့တဲ့အငဲ့တက်တာရေဆင်ရတယ်နော်လူရင်းနဲ့ငဲ့တဲ့ပုဂ္ဂိုလ်မရှိဘူးလားရှိပါဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့အကြောင်းကြောင့်မရဖြစ်ပါဘူးအကြောင်းရှာကြည့်တော့ဘလူတွေနဲ့ဘဝရှိတဲ့ကသူများစားမဲ့ကိုခိုးခဲ့တာသူများဝက်မဲ့တဲ့ခိုးခဲ့တာအာရိဏကံသူများစားမဲ့ဟာတွေခိုးခဲ့တယ်သူများဝက်မဲ့ခိုးခဲ့တာအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့အကြောင်းကြောင့်ကျိုးဖြစ်ပါအကြောင်းကြောင့်ကျိုးတရားတွေပေါ်တာပဲနော်အဲ့လိုစိတ်စိတ်ပေါ်မကောင်းလားအင်မတန်ကြောက်စရာကောင်းတယ်ကြားစဉ်းစားအင်မတန်ကြောက်စရာကောင်းတယ်ကြောက်စရာမကောင်းဘူးလားကောင်းပါလေဗျာဖောင်စည်းရင်ငယ်လင်းရှိမြဲမြဲရှိကျุကျဆိုကောင်းတုံးဆရာကံမတည်ဘူးလား
ခဲ့ရင်တည်တည်ချမ်းမယ်အပေကလွတ်ပါအပေကိုကြငရဲကိုအာရုံခံငရဲတည်စိလူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝမှာလူချင်းတူရလားမတူပါဘူးဗျာဒိဋ္ဌိနဲ့ပုံနေလေအလိုလိုဖြစ်တာလားအကြောင်းကြောင့်ဂျိုးတရားပေါ်တာအကြောင်းကြောင့်ဂျိုးတရားပေါ်ပါဗျာအကြောင်းကြောင့်ဂျိုးတရားပေါ်တာနော်စားဝဲနေနဲ့ပတ်သက်မှုတော်မျိုးမျိုးမသုံးကြဘူးသုံးပါတယ်ဗျာသုံးရင်မှုတော်ဝါဒကံထက်ဘူးထိုက်ပါဗျာခဲ့ရင်တည်တည်ချမ်းမယ်အပေကလွတ်ပါမလွတ်ပါဘူးဗျာအပေကိုကြငရဲကိုအာရုံခံငရဲသိစေလူဖြစ်ကိုရတဲ့အခါလူဖြစ်တဲ့ပုံမှာစာဝတ်နေတဲ့ပတ်သက်ငွေကြေးကိစ္စဆန်စပါးကိစ္စချီတော့ငါလိုလွယ်ကူသာရရဲ့နော်မရပါဘူးဗျာဘလူအယုံကြည်မရှိဘူးနော်ဘုရားစာဝတ်နေပြေပါမလားပြေပါဘူးဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပါအဲ့လိုစိတ်တဖို့လိုတယ်နော်မှုတာရောဝါရကံကိုကွဘေးပင်ကစောတော်သာရဲ့တေးသူတောက်စားကြသူရာမေရိယကံတဲ့ဘူးလားမှန်ပါဗျာဘေးပင်ကစောတော်စာအရဲ့တေးသေးတော့ကသူရာမီရိယကံတီးသေးချမ်းတဲ့အပေလွတ်ပါမလွတ်ပါဘူးဗျာအပေကိုကြည့်မရဲကိုအာရုံခံမေတ္တစေလို့လူဖြစ်ကိုရတယ်လူဖြစ်တဲ့ဘဝမှာယူတဲ့ပုဂ္ဂိုလ်မြင်ဘူးရဲ့လားမြင်ပါဗျာလူဖြစ်တော့လူယူခွေဖြစ်တော့ကိုယ်ဖြစ်တော့ဝယူပေါ့အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တယ်အကြောင်းကြောင့်ကြိုးတရားပေါ်ပါဗျာအကြောင်းကြောင့်ကြိုးတရားပေါ်တာဝယ်နော်ရှင်းသာတချို့မယူတဲ့ပုဂ္ဂိုလ်တွေရှိသေးတယ်မယူညာတော့လဲအရွယ်ရောက်တော့ခွင့်နဲ့ရှင်းနမကြောင်းထားတယ်အရွယ်ကြောင်းထားဘုန်းကြီးကြောင်းပဲဖြစ်ဖြစ်အတန်းကြောင်းပဲဖြစ်ဖြစ်ရှေ့စာတယ်နောက်စာမေးတဲ့စာရတယ်လို့မရှိအတက်အောင်လို့မရှိဘူးနော်အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တာအကြောင်းကြောင့်ကြိုးတရားပေါ်ပါဗျာဒါသူရာမေရိယကံအကြောင်းကြောင့်ကြိုးတရားပေါ်တာအသိရွယ်ကြည့်လို့တဲ့အကြောင်းအထွက်ဖြစ်ရတယ်အတက်အောင်လည်းလို့ရှိရတယ်ရှိပါဗျာအဲ့ဒါနဲ့တောင်ကျူပဲလို့အယောင်ပဲလို့ဒီဝါနဲ့ဒီဝါတမျိုးလို့သွားတယ်လာတဲ့ကဆာလောင်မွက်တဲ့ကထမင်းဆိုင်ဝင်မစားဘူးလားစားပါစားတော့လို့ပြီးတော့ခရစ်စစ်ပြီးတော့မသွားပြီဘူးလားသွားပါအဲ့လိုသွားတာကအဖို့တန်တဲ့ပစ္စည်းတွေမေ့လို့ဆုံးတာလည်းမရှိဘူးလားရှိပါအလိုလိုဖြစ်တာဆိုအကြောင်းကြောင့်ကြိုးတရားပေါ်တယ်အကြောင်းကြောင့်ကြိုးတရားပေါ်ပါအကြောင်းကြောင့်ကြိုးတရားပေါ်တာဝဲနော်အဲ့ဒါကပြန်ပြီးတော့ဒီတိုင်းရအလိုလားနန်းကောက်ကြီးပြက်စဘာကောက်ကြီးပြက်ပဲကောက်ကြီးပြက်အယောင်းဝယ်လုတ်တဲ့ခါမှာငွေချေတဲ့ခါ1000ထုတ်ကိုပေးရမှာ1000ထုတ်ကိုပေးလို့ဆုံးတာတွေကမရှိဘူးလားရှိပါဗျာဟောရှိတယ်နော်အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တယ်အကြောင်းကြောင့်ကြိုးတရားပါဗျာဒီအကြောင်းကြောင့်ကြိုးတရားပေါ်တာလေနော်ဒီစီးတဲ့ကမူးတဲ့ပုဂ္ဂိုလ်ကြီးအားစီလို့မူးတာလေထားစီလို့မူးတာလေသူတို့ကမရှိဘူးလားရှိပါဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်ကြားကြကြိုးတရားနေပါဗျာခေါင်းမှုခေါင်းကခဏနာပေါ်တယ်နော်အဲ့ဒါပေါ်ရင်လူအတိမပေးနဲ့သူသိရင်အဲ့ဒီလိုဘဝတော့အသောက်သမားကအတက်ပြီးတယ်ကြားလားခေါင်းမှုအသားလေးနဲ့ပေးနေကွာစဉ်းစားမှမကောင်းဘူးစဉ်းစားဘယ်လိုလဲအလူမင်္ဂလာနဲ့ပတ်သက်ပြီးတော့ဖိမှန်တကားပြုလို့သွားကြလာရတယ်ရှင်ပြုမင်္ဂလာလို့ရဟန်းခံလို့ကတိန်လို့မင်္ဂလာဆောင်လို့အဲ့လိုသွားတာကအဖို့တန်တဲ့ခရက်တွေကြောက်တာမရှိဘူးလားရှိပါဗျာရှိတယ်နော်အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပဲအဲ့လိုကြောက်လာရင်လူတွေကိုအတိမပေးနဲ့ကြောက်ရသားနဲ့မင်းကြီးကွယ်နော်မှန်ထောင်ကြည့်ရမယ်လို့မဟုတ်ဘူးလားကိုမျက်နှာကိုတက်တက်ကြည့်မြင်နေမှာကိုမျက်နှာမှန်မှန်ပါပဲနဲ့မြင်မလားမြင်ပါဗျာမြင်ဖို့မှန်ထောင်ကြည့်ရမြင်တော့ပြီးတော့ကိုမျက်နှာမှာအိုးမဲလူလာတယ်အညီကြီးတွေဖုံနေတင်လာတယ်မသိရဘူးလားသိရပါဘူးဤပမာဏကဲ့သို့အဲ့နဲ့ပြောက်တယ်ဆိုတော့ဘော80ကိုခိုးခဲ့တာမှန်ထောင်ကြည့်တော့ပေါ်တော့တာကွာကြားတော့ခိုးလက်သက်သက်သမားတွေ့နေတာကွာလင်ကျုပ်ထိုးတာကဟောမှာသမားအကြောင်းကြီးတော့ကြိုးရတယ်မပေါ်ဘူးလားပေါ်ပါပါကြားဘူးတော့နားဝတယ်နော်နားဝတော့တရားရတယ်လို့မဟုတ်ဘူးလားအဲ့လိုအကျိုးပြည့်ကိုသိတဲ့အတွေ့ခနဲ့ပြောင်းဘလူပါသိမပြေတော့ဘူးကြားပြုံးပြီးတော့ပြန်လာခဲ့စိတ်ကဆိုးသေးရဲ့ဆိုးပါဗျာကြောမကြည့်ဘူးလားကြည့်ပါဗျာတွေးတည်တင်သေးရဲ့တင်ပါဗျာအဲ့ဒါလိုပဲသုတဝအရိယာသာဘောတုတအကျဉ်းကြီးအရိယာဖြစ်တာလေကွယ်ကြားဘူးတော့နားဝလားဘုံကြားဘူးနားဝပြီးတော့ခနဲ့ပြောင်းတယ်ခနဲ့ပြောင်းတယ်
ခေါ်လူကိုပြောလဲတယ်လူပြောလို့မပြောဘူးလားမသိတဲ့လူကတော့ပုတ်တယ်ဘလောက်တယ်လဲဘလောက်တယ်ဘလူထင်ပါရဲ့မပြောကြရင်ဘူးလားသိတဲ့ပုဂ္ဂိုလ်အတယ်လူဟိုဘတော့ခင်ဗျခိုးခဲ့တယ်လူအတက်ပြီးတော့လားကြားအဲ့လိုစိတ်ပုံမကောင်းလားစဉ်းစားကြလက်တကပြန်လဲလာကြအောင်ဆိုလောကကြီးမှာစဉ်းစားဖို့လိုတယ်ကွနော်လောကီမှန်မှဓမ္မခံဖြောင်းနေဆိုကြားဘူးရလားကြားဘူးလေနော်အချို့မြို့တွေပါတယ်မှာတရက်ကိုကျွေးပြီးနွားတွေဝက်တွေကြက်တွေတက်ပြီးရောင်းတဲ့ပုံကိုမရှိဘူးလားရှိပါဗျာအဲ့တဲ့လူတွေကကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာအကုသိုလ်နော်အဲ့ဒါတထိုးသေးတွေပေါ့အကုသိုလ်ချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတဲ့တရားနော်ယုံကြည်ဖို့မကောင်းအဲ့တဲ့လူတွေကြည့်ချင်မျက်နှာကိုကြည့်လိုက်စိတ်တွဲလွယ်ပဲမျက်နှာလေဖဲ့ကြည့်ရွှေတွဲလွယ်ပဲလက်ကိုကြည့်တောင်ဆက်ကိုရောက်ပါနေတယ်လက်ပေါက်ကိုဝက်ထားတာစိတ်တွဲလွယ်ရွှေတွဲလွယ်ဒါဝက်တယ်လဲစိတ်ဒီပါမြတ်ဒီပါပိုးပဲကဒီပါစားတာတော့ဖောဖို့ဒီတက်ကနှလုံးသုံးလုံးကားနှစ်စင်သုံးစင်းမနေ့စားတဲ့စင်းနေခင်းတဲ့စင်းညနေတဲ့စင်းပြောင်းနေကြည့်နေတာချမ်းသာတော့ကွာပြောရဘူးလားပြောပါဗျာသူတို့လောက်တာကချမ်းသာတဲ့အလုံးလားရှင်းတဲ့လုံးရှင်းရတယ်ပါဗျာရှင်းတဲ့လို့ကိုဖိတ်တဲ့ကြောင့်စာဝတ်ကြီးပြည်တာလေဟမ်ရှင်းနေလို့ဟောဘုရားကဟောတာဒီလိုကြောင့်စာဝတ်ကြီးပြည်ပါလဲမလဲကွာစဉ်းစားဖို့မကောင်းလားနားပါဗျာအဲ့ဒါစဉ်းစားကြားဘူးမှနားပါအဲ့တဲ့ပုဂ္ဂိုလ်ဟိုဘဝများစွာအတိတ်ဘဝလုံးကသူတို့လူခဲ့တဲ့ဒါနကုသိုလ်တွေတင်သိခဲ့တဲ့သီလကုသိုလ်တွေဟောတော့ကအကျိုးပေးခွင့်မရဘူးနော်အခုမှသူတို့အကျိုးပေးခွင့်ရတာကြားအလုတ်ကအကုသိုလ်စာဝတ်နေရပြေးတယ်လုတ်တာကအကုသိုလ်အောက်တဲ့ဆင်းရဲမှာပေါ့အဲကြောင့်စာဝတ်နေအတိတ်ကကျူပြတန်းခဲ့တဲ့ကုသိုလ်ကအကျိုးပေးတာနှစ်ပေါင်း20လောက်ကုသိုလ်ကအကျိုးပေးတယ်နှစ်ပေါင်း20အတွင်းမှာဖောဖောတည်တည်မရှိဘူးလားရှိပါဗျာဖောဖောတည်တည်ဖြစ်တယ်ကစာဝတ်နေကြည်သွားတာနှစ်ပေါင်း20ရှိတဲ့ကအဲ့ဒါအကျိုးပဲကုသိုလ်ကကုန်သွားတော့ကံနာဝိပါကတ္တဟောကျွဲကတည်လိုက်နွားကအရင်တည်လိုက်ဝက်ကတည်လိုက်ချက်ကတည်လိုက်ရောင်းရတန်းကအကျွေးကြရေးရမရှိတော့တက်ကိုဖြုတ်ရတယ်ကြောက်ကောက်ဖြုတ်ရတယ်လေးဝရစဖြုတ်ရတယ်အဲ့လိုဖြုတ်တော့ကြတော့နေကြကမရှိဇက်ကျူဇက်ကြတိုက်ကျတိုက်ကြနေတည်တဲ့ကအပေကလွတ်ပါမလားကုသိုလ်ကံထောက်ပံ့တော့ပြည်တာပေါ့ကွယ်နော်အဲ့လိုစိတ်ဖို့မကောင်းလားတန်တကျယုံကြည်ဖို့မကောင်းလားအလုထာကအကုသိုလ်ရှင်းတဲ့တရားဘာကြောင့်ပြည်တယ်လဲအတိတ်ကကုသိုလ်ကကြီးစုပြုတာအဲ့လိုလေ့လာဖို့မကောင်းလားတရားတော်ပုဂ္ဂိုလ်ကဆရာကောင်းပမာကောင်းကအဆုံးအမကိုရေးရတယ်အိယာနိုးတဲ့ခြင်းကအိယာဝိတိတိငါးပါးတိကမကြောင်မကြမကျိုးမပေါင်ထိမ့်သိမ့်နေငါးပါးတိကမကြောင်မကြမကျိုးမပေါင်ထိမ့်နေနော်နေ့စဉ်နဲ့တကွရှားကောင်းသမားဆုံးမရစာဝတ်နေရမပြီးပဲတည်လူမှာဒါအိယာနိုးတာအိယာဝင်သေးတော့အကုသိုလ်လားကုသိုလ်လားကုသိုလ်လုပ်တာဖက်တဲ့ကြောင့်ဆင်းရဲတာလေစဉ်းစားဖို့မကောင်းလားအလုတ်ကကုသိုလ်စာဝတ်နေရမပြီးအဝက်ကမပြီးအစားကမပြီးနေကြကမပြီးသူ့မလားကံကိုယုံနေရှားကောင်းသောအဆုံးမကံကိုယုံတဲ့အတွေ့အတိအကုသိုလ်ဖြစ်သေးရတယ်ဖြစ်ပါဗျာငါတော့ကဆင်းညာတော်လဲတဏ္ဍာမုတ်ဆုပ်လို့စမယ်လို့ဖောက်ပြန်သေးရလားဖောက်ပြန်ပါဗျာတော့ခိုးကတိကြလို့စမယ်လို့ဖောက်ပြန်သေးရလားမှန်ပါဗျာကံကိုယုံတာကွယ်တဲ့ယုံတဲ့အတွေ့အကုသိုလ်အတိဖြစ်သေးရလားဖြစ်ပါဗျာကျွေးအောင်လည်းမကြည်လားဖြစ်ပါဗျာနှစ်ပေါင်း20ရှိတဲ့အခါမှာအဲ့ဒါကျွေးအောင်အကုသိုလ်အကျိုးပြကုန်သွားတော့တာနော်မိတ်ဆွေတယောက်ကထီတောင်ပေးတာတိမ်တော့ပေါက်လာတော့တာကွယ်ကဲအကုသိုလ်ကံကကုသိုလ်ကလှည့်မလားဟဲ့လှည့်ပါဗျာအဲ့ဒါယုံကြည်ဖို့မကောင်းလားကောင်းပါဗျာအဲ့ဒါကံကိုယုံကြည်ကြည်အောင်ကြည်တယ်ကျွေးတယ်မတင်တော့ဘူးနော်မယုံကြည်လို့ရှိရင်အကုသိုလ်အဟောင်းကလည်းအကုသိုလ်အတိတ်ကလည်းအကုသိုလ်တော့ကဲထက်ပြီးတော့မနေဘူးလားမှန်ပါဗျာမရဲကလွတ်ပါမလားလွတ်ပါဗျာကံမတ္တရာတမ္မာတိကံကကျိုးယုံကြည်ရမယ်ညာ
အဲ့လိုလေ့လာဖို့မကောင်းလားကဲဒီကိုစိတ်ကြည့်တော့၅ပါးသီလဘယ်တော့ဒီဖို့တန်တယ်လဲကြားရလားလူတွေပို့တယ်တဲ့၅ပါးသီလတကယ်ဒါ၅ပါးသီလလည်းပြည့်ပြည့်တယ်အကုန်လုံးဆုံးမဲ့ဆိုမြောက်ကျွမ်းသူမြောက်ကျွမ်းသားကတိတ်တိမခံလားမြောက်ကျွမ်းမှာအစိုးရရှိရလားရှိပါဘူးဘေးရင်ရှားရှိရလားရှိပါဘူးဆေးရှားရှိရလားရှိပါဘူးတောင်သူလုတ်တယ်လို့ရှိရလားရှိပါဘူးကုန်တယ်ကရှိရလားရှိပါဘူးအချိန်တည်းပရိသမင်ဆက်သားတာနော်၅ပါးသီလဗျာအဲ့လိုလေ့လာဖို့မကောင်းလား၅ပါးသီလတော့ပြဖို့တန်တယ်လေကြားအဲ့လိုစဉ်းစားကြကြားခုတော့နားတော့တရားရတယ်စဉ်းစားဖို့နော်တဲ့တခါပြင်ပြီးတော့တောင်ကျမ်းမှာမာပါဠရွာတယ်မာပါဠရဲ့တသုလပါတိကတူတဲ့ကျွာသွားကြောင်းထားတယ်တကြောင်လုံးပညာချွန်ဆုံးဇာတိတာအကောင်းဆုံးအဲ့ဒါဒီနေ့ကြဒီသာပါမောက္ခဆရာကြီးရဲ့သားအသိအစိတ်ရွယ်မှာသိသွားတယ်အေးလို့သူ့သိညိုရတိတ်ကျသူစာမလားခိစ္ဆာနဲ့ပတ်တည်ပြီးတော့အာနာပါတဏ္ဍပါကြောဆိုကြငယ်ငယ်ရွယ်နဲ့ဘယ်လိုမှသိပါလဲမလဲငယ်ငယ်ရွယ်နဲ့ဘယ်လိုမှသိပါလဲသူ့ပြကြတဲ့တတွက်ဖြစ်နေတယ်အားလုံးပြိတ္တကြီးဟဲ့မင်းလို့ဆိုမှအသေးပြောက်မရှိဘူးလားမမေ့ရဘူးလားမေ့ပါအသေးပြောက်တော့ရှိတယ်ဒီအသေးတရားရှိမှတည်တာအသေးတရားမရှိမတည်ကောင်းဘူးပေါ့အသေးတရားရှိမှတည်တာဒါသူတို့ကမှငယ်လေးတည်တာမရှိဘူးထူးဆန်းလာတာဖြစ်နေတာဗောစဉ်းစားပါမကောင်းလားကောင်းပါဗျာအဲ့ဒါနဲ့အဲ့ဒီစကားကဒီသာပပောက်ကဆရာကြီးနားရောက်သွားတယ်သူ့ကိုအင်မတန်ယုံကြည်တယ်အဲ့တဲ့နေ့ကြတော့ခေါ်ပြီးတော့ငါတကြီးသူတို့ဘာကြားနေမင်းတို့ကမှတီးတော့တည်တယ်အတိတ်တရားရှိမှတည်တယ်ငယ်ရွယ်နဲ့မတည်ဘူးဆိုတာဟုတ်ကလားဟုတ်တယ်ဆရာကြီးရဲ့အတိတ်တရားရှိမှတည်တာငယ်နဲ့မတည်မိုင်80လောက်ဝေးအသွားပြန်ရှေ့ကြမယ်3ညအိလေးအပြန်3ညလေးရှေ့ကြမယ်ငါနေရာမှာစာမပြည့်မကွက်အဲ့ဒါတင်ပေးရမယ်တပည့်တပည့်နဲ့စိတ်ချပါဆရာကြီးရဲ့အဲ့တော့ဆရာကြီးဖြစ်တဲ့ပေါ့ဒီတာပါမောက်ကဆရာကြီးရှေ့ရိုးတတ်တဲ့ရဲ့လုပ်ပြီးထုတ်သွားတာ3ညလေးရောက်သွားတယ်ဥပဒကကြောင့်လည်းတွေ့တဲ့အခါကျမာပါလာရဲ့အိမ်ကိုပြစမ်းပါသာပြတဲ့ဟာမှာပါလိုက်တဲ့တော့မိတ်ဆွေပဲအရက်ကလည်းအသက်သာရှိလာပါလို့ဆရာကြီးကပါမောက်ကဆရာငါဟောဩဆရာကြီးတော့ဟုတ်ပါလေသိစ္စာစလုံးပြီးကမှအေးဆေးဆေးပြောပြစီရောက်မဆက်ခမင်းကျင်ကျွင်းစားလုံးလည်းပြီးတဲ့အခါကျလွယ်တဲ့ကအယုဝထုတ်အသင့်သားတကြောင်လို့ပြင်ရလဲချွန်ချွန်စားကြီးတန်လဲအကောင်းဆုံးလက်တလို့ရှောင်းတကယ်သိဆုံးသွားတယ်ခကြီးကဝိတော့အကြောင်းမကြတော့ဘူးတင်းကြလို့သူ့အယုကိုလူကြုံပါလို့မတော်နဲ့ဆရာကိုယ်တိုင်လာပို့တာအယုထုတ်ပြလင်မြတ်နဲ့ရည်ကြတယ်ကဲတဲ့ရမရည်ရမှလားငိုရမှာငိုရပါဘူးငိုရမှာငိုချင်းချဆက်မပိုင်တော်လားကြားလားနော်ကဲရည်ရတခြင်းကနှစ်ခြင်းတော့ရည်ကြတယ်ဘယ်လိုကြောင့်ရည်တာလဲငိုတို့သားရဲ့အယုမဟုတ်ဘူးဆွေရိုးဖြစ်မယ်ဘယ်လိုကြောင့်လဲငိုတို့သားအတိတ်တရားစိတ်မှတည်တာငယ်ရွယ်မှမသိကောင်းဘူးကောအဲ့တော့ဒီသဘောင်းကရှာနေသူတို့ဆိုတော့ဘုရားဟောနေမှာကဲမြတ်စွာဘုရားကဘယ်လိုဟောလဲလို့ပြန်နေတာနော်သဗ္ဗေသင်္ခါရအနိစ္စဟောတယ်အဲ့တော့ဘုရားဟောနေမှာကဲဘူးရောမှန်လိုက်တာဘုရားဟောတာမှန်လိုက်တာလေမပါလာထောက်တယ်မှန်နေတဲ့ကဲအကောက်ယူကြတော့မတူဘူးပေါ့တူရဲ့လားတူဘူးဟုတ်တယ်ပုံညာပိသင်္ခါရအပုံညာပိသင်္ခါရအနိစ္စပိသင်္ခါရအပုံညာပိသင်္ခါရဘုရောမလို့ဘူးလေကြာချားစဉ်းစားမကောင်းလားမှန်ပါဗျာဒါသူတို့သီလနဲ့ပြည့်စုံတာပေါ့နော်အဲအပုံညာပိသင်္ခါရလုပ်မယ်နော်အပုံညာပိသင်္ခါရတော့အသိတူတာပေါ့စဉ်းစားမကောင်းလားငါးပါးသီလကိုကျိုးဖောက်တဲ့ပုဂ္ဂိုလ်တွေရှိစေမကောင်းဘူးလားမှန်ပါဗျာဘုရားဟောတာမှန်တယ်တဲ့ထောက်ခံတယ်ဗျာဒီခါကျတော့ဒီသာပါမောက္ခဆရာကြီးနဲ့မာပါလိုက်တဲ့အကောက်ကြီးလွဲတော့တာနော်အဲကြောင့်ဘုံညာပိသင်္ခါရကုသိုလ်တရားဟောအဘုံညာပိသင်္ခါရအကုသိုလ်တရားအကုသိုလ်လို့ခေါ်မလို့ဘူးတဲ့ကြား
ကဲအသစ်ထိုးတာလေးစာဝင်နေမပြေတာလေးအကုသိုလ်လို့မဟုတ်ဘူးလားအေးအဲ့တော့ကုသိုလ်အကုသိုလ်ကံကံကျိုးယုံကြည်ဖို့မကောင်းလားမှန်ပါဗျာဉာဏ်ကိုအကုမကံကိုယုံကြည်ရမယ်ဗျအဲ့တော့ကဲဒီတာဘဝဆရာကြီးလက်ခဲ့တောတောင်ခေါ်သွားတယ်တောဒီတောင်တော့မှသူတို့ရာလုပ်တယ်ချင်ခတ်တယ်မရှိဘူးအတိမဲ့ပနာအနေနဲ့မှတ်တယ်လေဒါအတိမဲ့ပြီးရတယ်ကျွေးတယ်တော့လည်းထွန်ရပြီးတဲ့အခါတဖို့ကချွတ်ကျိုးဖြုတ်ပြီးတော့ထွက်လိုက်တာလူလုံးစပင်မစားဘူးလေဒါကျွေးတော့တယ်ကလူလုံးစပင်မစားဘူးကျွေးတော့မစားတာသရုပ်ဆိုင်ကောင်းကင်ပြန်တက်တော့လူလုံးစပင်မစားဘူးလေတော်တဲ့တောင်တော့တစ်တိကြတယ်သူတို့မွေးထားတဲ့ကျွန်းသားတွေမကက်ဘူးလေဗျာနော်အဲ့လိုစိတ်မကောင်းဘူးဤလတရားများဘယ်တော့များပြည်တယ်လေဗျာမပြည်ဘူးလားပြည်တယ်အလေးပေါက်တာတွေစားတယ်တဲ့လူလုံးပြန်မစားဘူးလေဗျာဘယ်တော့များဖို့တန်တယ်နော်အဲ့လိုလေ့လာဖို့မကောင်းဘူးလားလေ့လာကြအဲ့ဒါဒီလောက်ယုံကြည်ဖို့လိုတယ်အဲ့ဒါဒီလောက်ယုံကြည်ခြင်းတဲ့မိမိကပါဏာတိပါဒသုရမေရိယဆုံးပါဏာတိပါမိစ္ဆာကြီးတဲ့ဆုံးကိုရှင်းအောင်ကျင့်ရင်ကုသိုလ်အဲ့ဒီကုကြောင့်လူဖြစ်ကိုရတယ်နဲ့ဖြစ်ကိုရတယ်နော်မရဘူးလားရပါဘူးရတယ်ရှင်းတာတဲ့ဘုရားလည်းမပွင့်ဘူးသစ္စာကြခန္ဓာကြပြိဿတုပ္ပတရားလည်းခေါ်သူပြောသူမရှိဘူးဆိုရင်အိုလာခဲ့တဲ့လမ်းပုံညာပြီးသင်္ခါရမလို့ရဘူးလားလုပ်ပါဘူးအဲ့ဒီပုံညာပြီးသင်္ခါရပါမလို့ဘူးဆိုရင်အပေတလန်းသွားတော့အောင်ပြီကြာအပေတလန်းသွားနော်ဘုရားလည်းပွင့်မသစ္စာကြခန္ဓာကြပြိဿတုပ္ပတရားကိုခေါ်သူပြောသူရှိတဲ့တရားငါမသိမနေဘူးကြိုးစားအားထုတ်ဖို့မကောင်းလားကျိုးစားအားထုတ်ရမယ်နော်အားထုတ်တော့မိမိကနေပြီးတော့မှသက္ကာတိတိပြုတ်မယ်စဉ်းစားဖို့နော်အဲ့လိုရုပ်တဲ့နာတဲ့ပရမတ်ကိုအချမ်းမချသိမယ်ကလျာဏပုထုဇံစဉ်းစားတက္ကမသောတာပန်ဖြစ်မယ်သုလသောတာပန်မှာသောတာပန်ဖြစ်မယ်ဒါနကိုမြတ်စွာဘုရားအဆူဆူမပေဘူးပေါ့ဒါနပေလားပေပါဗျာဟုတ်ဘာဒီနဲ့ပေတာလဲစဉ်းစားဖို့မကောင်းဒါနကိုပေရမှာလားကိလေသာပေရကိလေသာပေရပါဗျာသီလကိုပေရမှာလားကိလေသာပေရကိလေသာပေရပါဗျာသမထကိုပေရမှာလားကိလေသာပေရကိလေသာပေရပါဗျာကိလေသာပေဖို့ကိုဒါပရိစ္ဆာသုဘစေဝိတ္တေတရာကိုကြည်အဝိဇ္ဇာအစဇာမရဏအဆုံးလို့မဟုတ်ဘူးလားဇာမရဏအဆုံးနော်ဇာဆိုတာဩရမရဏဆိုတာသေတာအဲ့ဒီဇာမရဏကိုပြန်စဉ်းစားကြည့်တဲ့လားဘုမကောင်းလားအဝိဇ္ဇာမချုပ်တဲ့ညဩနာတိလွတ်ပါမလားမလွတ်ပါဗျာအဝိဇ္ဇာတာချုပ်မယ်ဆိုဩနာတိမလွတ်ပြီဘူးလားလွတ်ပါဗျာအဲ့ဒါစဉ်းစားကြပရိစ္ဆာတော့ပတ်ကိုပြန်စီစစ်ပို့လို့တယ်နော်ထိထိမိမိတဲ့သဘောပေါက်ဖို့လိုတာပေါ့လေ့လာဖို့မကောင်းဘူးလားလေ့လာကြအဲ့တော့သစ္စာပြီးတော့သူ့မဲ့ဆိုခဲ့လို့ရှိရင်ဆရာတော်တော်တော်တွေသစ္စာပြီးတော့သူ့တဲ့သူကြတော့ဥဝတ္တဒါနဥဝတ္တသီလဥဝတ္တသမထလို့မဟုတ်ဘူးလားဟုတ်ပါဘူးသစ္စာပြီးတော့ဖြစ်တာနော်ခန္ဓာကလွတ်ခြင်းလို့ကြွက်ခြင်းလို့လှူတာပေါ့ခန္ဓာကိုလိုခြင်းလို့လှူတာလားမလိုခြင်းလို့လှူတာမလိုခြင်းလို့လှူပါဗျာခန္ဓာရတဲ့ဘုကိုဩနာတိလွတ်ခင်နော်အဲ့ဒါဩနာတိကိုလွတ်ခြင်းလို့လှူတယ်ဆိုတော့ကသမုဒိယလားမက်ကမေကပါဗျာမေကဆိုတော့ကကိလေသာမချုပ်ဘူးလားချုပ်ပါဗျာကိလေသာချုပ်ခန္ဓာကလာအောင်မလားလာပါဘူးကိလေသာဝတ်ထုတ်တော့ကမ္မဝတ်မချုပ်လားချုပ်ပါဗျာအဲကြောင့်ဝိပါကဝတ်မချုပ်ဘူးလားချုပ်ပါဗျာဘဝသုံးပါးကြက်တာဘယ်လိုခေါ်မလဲနိဗ္ဗာန်ဗျာအဲ့လိုလေ့လာဖို့လိုတယ်နော်သိမှပင်နေတာမသိပင်နေပါသိပဲဆိုပါလေးပေါက်ကိစ္စမဲ့တနာတဲ့သာတိပုံလိုလေကြားစဉ်းစားပါမကောင်းတော့ကောင်းပါဗျာအဲ့ဒီတရားကိုဖြစ်ဖြစ်မဲ့သဘောပေါက်ဖို့လိုတယ်မြင်ရကြားရနားရသိရထိရသိရအဲ့ဒါလည်းလိုတယ်ရှိတဲ့ကြောကကြီးကလေဒီစာပြကြီးခေါ်တာစိတ်ကိုဝိညာဏအနိစ္စံမြင်ပြီးပြည့်တယ်မဟုတ်ဘူးလားဟုတ်ပါဗျာသောတာဝိညာဏအနိစ္စံကြားပြီးပြည့်တယ်မဟုတ်ဘူးလားဟုတ်ပါဗျာဂာဏဝိညာဏအနိစ္စံနာပြီးပြည့်တယ်မဟုတ်ဘူးလားဟုတ်ပါဗျာဇေဝဝိညာဏအနိစ္စံစားပြီးပြည့်တယ်မဟုတ်ဘူးလားဟုတ်ပါဗျာကာယဝိညာဏအနိစ္စံထီပြီးပြီးပြည့်တယ်မဟုတ်ဘူးလားဟုတ်ပါဗျာမနောဝိညာဏအနိစ္စံပြီးပြီးပြည့်တယ်မဟုတ်ဘူးလားဟုတ်ပါဗျာရှိကစလို့ဖြစ်ပြပါလားကွယ်စဉ်းစားဖို့မကောင်းဘူး
ဖြစ်နဲ့အကျစ်ပဲရှိတယ်နော်အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါဖြစ်ဖြစ်နားလေဖို့လိုတယ်ဖြစ်ဖြစ်နားလေအိုးညာတပညာနဲ့ပဲတယ်တိရပညာနဲ့ဘာနာပညာ3တဲ့ပညာ3ပါစဉ်းစားဖို့မကောင်းညာတပညာမဖြစ်ဘဲနဲ့တိနာပညာလို့မရဘူးဘာကြောင့်မရတာလဲဆရာမှန်းတယ်ဆန္ဒယဟန်ဆိုကြားဘူးရတယ်မြတ်စွာဘုရားနဲ့ဖွားပြစ်တော်နော်ဘုရားပြိဋိဘံပြီးသွားတယ်တဲ့ဝါလို55တက်တော်80တဲ့ဆန္ဒယဟန်သောတာပန်တည်ရလားဒီပါဗျာပြန်စီပေါင်း55လောက်တာဘုရားတော့မမှန်ရှင်နဲ့နော်နှလုံးသွင်းမှားလို့ကြိုင်းတော့တာကွယ်နှလုံးသွင်းမှားတာမဟုတ်ဘူးလားဟုတ်ပါဘူးနှလုံးသွင်းမှန်တယ်မှားတာဟဲ့သူနှုတ်ကမှားရတာဒါဘုရားနဲ့လုပ်တာဘုရားဟောတယ်လုပ်တာပါဖြစ်ဖြစ်ခဲ့လုပ်တာလေးကြာစဉ်းစားပါမကောင်းဘူးဘာကြောင့်ကျဲနေတာလဲငါမပြုတ်ဒိဋ္ဌိငါမပြုတ်လို့ဗျာစဉ်းစားပါမကောင်းလားဒိဋ္ဌိငါပြုတ်ဖို့လို့ဒါအဲ့လိုလေ့လာဖို့မကောင်းဒိဋ္ဌိငါပြုတ်ဖို့အရေးကြီးတယ်ပညာတပညာအဲ့ဒါပင်ချဖို့လို့ဒါကြောင့်အဖြစ်တရားသိဖို့မလိုပဲဘူးလားလိုပါဗျာစဉ်းစားအောင်သိတဲ့စိတ်မသိတဲ့စိတ်ခန္ဓာမှာအဲ့ဒါမြင်လို့သိလားကြားလို့သိလားအဲ့ဒါသိတဲ့စိတ်လေးကရှိတာမဟုတ်ဘူးသူကအဖြစ်တရားအရှိတရားမဟုတ်ဘူးအဲ့ဒီရှိတာလေသိဆောင်တော့လောကကပြောကြတယ်ခန္ဓာကိုမပုတ်အောင်မတို့စောင့်ရှောက်တယ်ဘုံစိတ်တော့ရှိတာပေါ့ဒါတိတဲ့နေတရားမဟုတ်ဘူးနော်ဒါကြောင့်အရှိတရားလားအဖြစ်တရားလားအဖြစ်တရားဒီပေါ့အဖြစ်တရားအောင်နဲ့ဓာရတဲ့မှာပေါ်တာယုံလူတဲ့မှာပေါ်တာသင်ကိုရှိနေတဲ့တရားဟုတ်ပဲလားဟုတ်ပါဗျာရှိတဲ့တရားမဟုတ်ဘူးနော်တောင်းအဖြစ်တရားယုံလူကိုတက်တော့ပေါ်မလာဘူးလားပေါ်ပါပါဗျာမြစ်စေအကြီးရှိပြီးပါအောင်ဆဲမတက်ဘူးလားတိုင်းပါဗျာဆဲရဝဉ္ဉမြင်သိသိမှာပေါ်လားပေါ်ပါဗျာအဲ့ဒါအစေးလို့မြင်သိလားလူလားဝိညာဉ်မြင်ပါဗျာနဲ့လားဝိညာဉ်ဝိညာဉ်ပါဗျာဓမ္မလားဝိညာဉ်ဝိညာဉ်ပါဗျာအဲ့ဒါမြင်တဲ့စိတ်လေးဟာယုံနှစ်ခုမတက်ခင်သိရှိမှနေတယ်လို့လင်ညွန့်ညာခြင်းကထက်ခဲ့တာရပါဗျာဒီမှာနေတယ်လို့လင်ညွန့်ညာပြလို့ရရနော်ရပါဗျာယုံနှစ်ခုတက်တော့ပေါ်မလာဘူးလားပေါ်လာပါမတက်ခင်ပေါ်ရဲ့လားပေါ်ပါဘူးတဲ့မှာပေါ်တာငါမြင်တာလားမြင်သိစေမြင်သိစေပါဗျာလူကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုမြင်ပါဗျာတဝိညာဉ်နဲ့မြင်သိလို့ဖြစ်ကြလားမဖြစ်ဘူးမဖြစ်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါဘူးအရှင်းလို့ခံစားတဲ့လူလားဝေဒနာဝိပါဗျာနဲ့လားဝေဒနာဝိပါဗျာယမလားဝေဒနာဝိပါဗျာအရှင်းလို့မှတ်တာလူနဲ့ယမလားတင်ညာတင်ညာပါဗျာခံစားတယ်ဆက်ဆိုတာမှတ်တာသူငါလားစေရနာစေရနာပါဗျာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားပြည့်ပါဗျာဒီ၄ပါးပြည့်စုံမှမြင်သိသိဖြစ်တာနော်လူနဲ့ယမလားနာမခန္ဓာ၄ပါးနာမခန္ဓာ၄ပါးပါဗျာအဲ့ဒီနာမခန္ဓာ၄ပါးအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပါအကြောင်းရှာကြည့်တော့ဘလူနဲ့အစင်းနဲ့မျက်စိအကြည့်ပေါ့ရုပ်တော့ခုကအကြောင်းနာမခန္ဓာ၄ပါးကအကျိုးစဉ်းစားဖို့မကောင်းလားနာမခန္ဓာ၄ပါးအကြောင်းရှာကြည့်တော့ရုပ်တော့ခုပေါ့ရုပ်နှစ်ခုကအကြောင်းရှာကြည့်တော့ကံစေကုလိုအာဟာရကံကြောင့်ဖြစ်တဲ့ရုပ်ဥကြောင့်ဖြစ်တဲ့အာဟာရစိတ်ကြောင့်ဖြစ်တဲ့ရုပ်တွေနော်ရုပ်နှစ်ခုကအကြောင်းရှာကြည့်တော့ကံစေကုလိုအာဟာရနာနဲ့ခန္ဓာလေးပါအကြောင်းရှာကြည့်တော့ရုပ်နှစ်ခုလို့မဟုတ်ဘူးလားနာနဲ့ခန္ဓာလေးပါကအကျိုးတရားရုပ်နှစ်ခုကအကြောင်းတရားအကြောင်းကျိုးကိုသိဖို့မလိုလားလိုပါဗျာရှင်းလားနော်အကျိုးတရားကိုသိတော့ဒိဋ္ဌိမပြုတ်လားပြုတ်ပါဗျာဒိဋ္ဌိပြုတ်ရင်ဗြဟ္မာကြီးလေးကခံရှင်းနေထောင်ရပြခံရှင်းနေပိတ္တရောနဲ့ခံရှင်းနေရုံမလားပြုတ်ပါဗျာဝိသိကိစ္စမချုပ်လားချုပ်ပါဗျာအကျိုးတရားသိတော့ဒိဋ္ဌိအကြောင်းသိတော့ဝိသိကိစ္စချုပ်တဲ့ကြောင်းကျိုးသိတော့ဒိဋ္ဌိဝိသိကိစ္စမချုပ်ဘူးလားချုပ်ပါဗျာအတိနဲ့ပြုတ်ရင်သုလသောတာပန်ပေါ့အပွားနဲ့အပယ်လို့မာသောတာပန်လို့မဟုတ်လားဟုတ်ပါအဲ့လိုလေ့လာဖို့လို့တော့ကွယ်နော်အဲ့ဒါသိတိမဲ့သဘောပေါက်ဖို့လို့လေဗျ
စဉ်းစားဒါကြောင့်မြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်ကရှင်းမှတင်ကသိမယ်မြင်တာကအရှင်းတဲ့ကိုမြင်တာတင်ညာကမင်းသမီးတင်ညာကမင်းသားစဉ်းစားဖို့မကောင်းဘူးကဲသူ့ကိုမြင်ရတာရည်စည်နီးတယ်လို့မပြောကြဘူးသူ့ကိုမြင်ရတာမြင်မြင်ကြိုက်တယ်တို့မလားဘူးမှန်ပါဗျာအဲ့ဒါမြင်မြင်ကြိုက်တာရဲ့ရည်စည်နီးတာရဲ့စဉ်းစားအဲ့ဒါအမြင်ခံအစိတ်ပိခန္ဓာကမြတ်စွာဘုရားကြီးကိုလိုမြတ်ကြီးကချောင်းတဲ့ညစ်ထဲမှာရှိတယ်ရေလုံးကြီးကဲ့သို့ဥမာပြလို့မဟုတ်ဘူးလားဟုတ်ပါဘူးရေညွတ်ကဲ့သို့မြင်မသိမယ်ဆိုရင်ချက်ရှာတွေ့ရတယ်မုံရာကတွေ့ရတယ်တွေ့ဘူးပဲနော်အဲ့လိုလေ့လာဖို့မကောင်းလားဒါတော့သူ့ကိုရေစစ်ပြီးတာဟာအဖြစ်ယူပက်ခန္ဓာမှာဖြစ်တာလားမင်းသမီးကိုမြင်လို့ဖြစ်တာလားမင်းသမီးမြင်လို့ဖြစ်တာအဖြစ်ယူပက်ခန္ဓာမြင်တဲ့အခါမင်းသမီးတွေ့ပြီးရဲ့သူ့မြင်ရတာမြင်မြင်ကြိုက်တယ်တော့မလားဘူးအဲ့ဒါအဖြစ်ယူပက်ခန္ဓာမှာဖြစ်တာလားမင်းသမီးမင်းသားမှာဖြစ်တာမင်းသမီးမင်းသားမှာဖြစ်တာသူ့မြင်တာသဘောမကျဘူးပေါ့သဘောမကျဘူးစဉ်းစားဖို့မကောင်းလားဒေါမနတာပေါ့သဘောကျတာဒေါမနတာပေါ့စဉ်းစားဖို့မကောင်းလားအရှိတ်ပိခန္ဓာစဉ်းစားဖို့မကောင်းလားဘယ်လိုလဲစဉ်းစားမှလဲစဉ်းစားအမျိုးသမီးနဲ့အညိုသားနဲ့ဘဝရည်စည်းဆုံးတော့အကျဉ်းလင်များကိုဖြစ်လို့လင်များရသွားတယ်ငါးနှစ်တော့ပေါင်းတဲ့ဆက်ဆံကြတာသာပြီးပြောက်မှမရငါးနှစ်ကကြော6နှစ်ကြောတော့သားလေးပြောက်မွေးတယ်သားလေးပြောက်မွေးလာတော့လင်များမြောက်ကြောင်လေးအဝတ်ဆိုရတယ်လို့ဝမ်းနဲ့ဝမ်းသာဖြစ်တာဗောမဖြစ်ဘူးလားဖြစ်ပါဗျာအဲ့တော့မိခင်ကြီးဟိုတုန်းကလင်များမြောက်သားပြီးမရှိခင်ကနှစ်ယောက်ကလုံအားဆိုတော့ငွေတွေမစုနိုင်ဘူးလားရှိနိုင်ပါဗျာဟိုဆိုင်နေလားအလုတ်ကလည်းလင်များကကောင်းနောက်တော့ကလေးမွေးတဲ့ကအလုတ်ကစီဝါရေးရှာနေခဲ့တာရှာနိုင်တော့တယောက်ရော့သွားပြီနော်အစားကအလုတ်က2ယောက်လောက်တာတယောက်ရော့အစားကကြောက်တိုးလာပြီနောက်နေ့ကျတော့နှစ်တန်နောက်နေ့ကျနှစ်တန်9နှစ်ဆက်လိုက်တာစားပြီး9ယောက်ပဲကဲစီဝါရေးလုပ်နေရတာပြုလို့ကလေးချင်းလို့ကလေးမွေးအလိုစားဝ9ယောက်ကတိုးလာပြီတိုးလာတော့ဟောတော့ရတဲ့ရွှေလေးငွေလေးရွှေလေးတွေဝတ်တာမိမိကလောအားကမနိုင်ရွှေလေးတွေဖြော့တော့တာဖြုတ်တော့ကြာတော့စားမလေးကမပြေလဲလင်များကပြစ်တော့လည်းရံပြစ်ကြတော့ရှင်းသားတယ်ကွာဥစ္စာပြုစဖို့ကအဲ့လိုဆိုတော့မင်းကလည်းခံနေပြီအကိုရဖြစ်လို့အရှိကကောအောင်ရတော့ကြည်စားဦးစင်းတော့သူစားလို့ကဘလို့လဲအခုဖြစ်လို့ဆိုတော့ကသဘောကျရင်ရဲပြုတော့လင်မြကွာတော့တယ်လင်မြကွာပြီတန်းလာ3လလောက်ကြာသွားပြီကွာတယ်ဆိုတော့ချစ်လို့လားမုန်းလို့မုန်းလို့3လလောက်ကြာတော့မိန်းမဘက်ကရှင်မျိုးပြဘက်ကရှင်မျိုးပါဝင်ညာညီနာတွေကကဲမလို့ပြန်စစ်တဲ့ကြောင်ကွာရေးလေအောင်မပြောရဘူးလားမင်းတို့လင်မြရင်ပြတာဘယ်နှချိန်ရှိပြီလဲမမေးရဘူးအခုတစ်ချိန်မလို့မှ4ချိန်ရှိပြီအခုမှနေသားကြတာကွယ်မလို့4ချိန်ရှိသွားပြီတစ်ချိန်တခါတော့သိခံအောင်မှာပေါ့မပြောရဘူးလားပြောပါဗျာနေရသိခံအောင်မှာပေါ့ရှင်းလားအဲ့လိုလေ့လာဖို့မကောင်းလားမင်းတို့ထမင်းစားတဲ့အခါရှာနေတော့မကြိုက်ဘူးလားလို့မမေးရဘူးလားကြိုက်ပြီလေလို့အဖြေမပေးလားအပြင်လို့ကြိုက်တာလည်းပြန်မမေးရဘူးမတော်လို့ဘုရားလည်းမတော်လို့ဖြစ်တော့မင်းသိခံအောင်မှာပေါ့အဲ့လိုရေလေပက်တယ်ဆိုတော့ပြန်ပြီးတော့မပေါင်းနိုင်ဘူးလားပေါင်းပြီလေနော်အဲ့ဒါအမျိုးသမီးနဲ့အမျိုးသားမှာတကယ်တော့မုန်းရပါပြန်ပေါင်းလို့ဖြစ်ပါမယ်မုန်းရပါလားမပါဘူးလားပါပါဗျာမုန်းရမပါဘူးမုန်းရပါဖယ်ပြန်ရှင်းတယ်လို့ရပါမယ်ရှင်းတယ်လို့ရတာကပြည်လို့ပေါ့မုန်းရပါဖယ်တော့ပေါင်းလို့မရဘူးမုန်းရမပါဘူးအမျိုးသမီးနဲ့အမျိုးသားနဲ့မှာတကယ်တော့ချစ်ရှာပါနဲ့တဲတော့ကရံမကြည့်ဘူးရံတွေ့ပါမယ်ချစ်ရှာမှာပါတာလည်းယုံကြည်ဖို့မကောင်းဘူးမုန်းရမှာပါတာလည်းယုံကြည်ဖို့မကောင်းဘူးမျက်စာပြတ်ဘလို့ဟောတာဥပိ္ပကဝေဒနာမျက်စိမှာပေါ်သည်ဟောမဟောဟောတယ်နော်ချစ်ရှာပါရဲ့လားမုန်းရပါရဲ့လားပါဘူးစဉ်းစားဖို့မကောင်းလားသောမနတဝေဒနာစိတ်မှာပေါ်သည်
ဒေါမနတဝေဒနာစိတ်မှာပေါ်သည်မောဘူးလားသူစိတ်မှာဖြစ်တာပါလားကွယ်အဲ့ဒါစိတ်ကိုမြင်အောင်လေ့လာကြရလားသူကဘာမကောင်းလားလေ့လာဖို့လိုတယ်နော်သူတို့ဆိုတော့နှလုံးသွင်းမှားနေတာပေါ့ဟဲ့မုန်းနေဆိုလုံးသွင်းမှားတာဗျချစ်နေဆိုလုံးသွင်းမှားတာအမြင်ခံတဲ့မှာချစ်စမှာပါမုန်းစမှာပါအရှိဘက်ကမှာချစ်စမှာပါအတန်ဘက်ကမှာချစ်စမုန်းစမှာပါအနဲ့ဘက်ကချစ်စမုန်းစမှာပါချိုးချင်းဆက်ရတာတော့ပါချစ်စမုန်းစမှာပါပဋိဖတ်တယ်မှာခြေတော့ဖိုင်ဝါဖတ်တယ်မလားချစ်ချင်းမုန်းချင်းလွဲ့တယ်တရားဩသူစိတ်မှာဖြစ်တာဟေးသူတို့လေးလာဖို့မကောင်းလားတရားတော့ကိုမဆောကိုမဆောတရားတွေ့တော့မောဘူးနော်အဲ့ဒါညာတပညာနဲ့ပြီးဖို့လိုတယ်ကြားစဉ်းစားဖို့မကောင်းလားအဲ့ဒါကြောင့်အဖြစ်တရားအဖြစ်တရားကြည့်တော့ပင်ဝရှိတဲ့တရားဟုတ်ပါလားယုံလူတိုက်မှာပေါ်တာအဖြစ်တရားကြည့်တော့ဘာများအကျိုးရှိတယ်လဲပြန်စစ်စစ်ဖို့မကောင်းဘူးလားအသိရှိတယ်လို့ယူတဲ့အယူမဆက်ဘူးလားလူရှိတယ်လို့ယူတဲ့အယူမဆက်ဘူးလားလက်ပြရှိတယ်လို့ယူတဲ့အယူမဆက်ဘူးလားအသိရှိတယ်လူရှိတယ်နဲ့ရှိတယ်ပြမရှိတယ်လက်ပြရှိတယ်ဆွဲနေနော်ဆွဲဖို့မလိုဘူးလားကဲဆွဲသွားပြီအဲ့တော့အယူဆွဲတဲ့အတွေ့လူသေးတဲ့အခါအေးဖြစ်တဲ့တက်ပြောက်တဲ့အေးဖြစ်တဲ့ရေးနေတယ်မလုပ်ကြဘူးလားအဲ့ဒါအစွဲဥပါဒနဲ့လုပ်တာညာကုသိုလ်ကတော့ဘုရားဆူဆူဒါနကုသိုလ်တိလကုသိုလ်ပယ်လားမပယ်ဘူးနော်မပယ်ကုသိုလ်ကတော့မလုပ်ရဘူးလားလုပ်ရမယ်တိတူပြီးပြနေမိမဲ့ကုသိုလ်လုပ်အဲကြောင်းတဲ့ဒီမှာဘာနေလို့တယ်လဲဩရဲနေကကြားတယ်လေးစားဆောက်ဦးလို့မတက်ရင်ပေါင်းဖို့ညှိပြီးခါမှနင်းရမဆိုစုပြုံးတယ်လုပ်ကြတယ်တကယ်နေလို့တယ်မိမိကစံကံပြဿနာမပြီးဆုံးဘူးစေဝါဒသမပြီးဆုံးဘူးဆွမ်းတေကကြောင်းရှိအဲ့ဒါတခုခုကိုတက်တာလှူပြီးတော့မှအမျှပေးမဖြစ်ဘူးလားဖြစ်တယ်နော်အဲ့ဒါလေအတိလေးပြောင်းပေးဖို့မလိုဘူးလားလိုတယ်ဗျာအဲ့တော့အဖြစ်တရားသိတဲ့အတွေ့အသိရှိတဲ့လက်ပြရှိတဲ့လူရှိတဲ့နဲ့ရှိတဲ့ယူရဲ့မဆန်ဘူးလားဒိဋ္ဌိမပြုတ်ဘူးလားပြုတ်တယ်ဖြစ်ပြီးငါမပြည့်လားအပြည့်ကိုသိတော့ခိုင်နေမြဲတယ်လို့ပြောမလားတဲ့သရာတိတွေမပြောဘူးလားပြောပါဗျာနောက်ခန္ဓာအစထိုးတာသိတော့လဲဘဝပြည့်တယ်လို့ပြောမလားပြောပါဗျာဟုတ်စေတော့မပြောဘူးလားပြောပါဗျာခန္ဓာမှသိတဲ့ကာတိတွေမပြောဘူးလားပြောပါတဲ့သရာတိတွေဟုတ်စေတဲ့ကာတိတွေပြောသောတာပန်လို့မဟုတ်လားသောတာပန်ဖြင့်ချမ်းသာစိတ်ကိုရပြီပဲနော်စဉ်းစားဖို့မကောင်းလားဘလို့ဒီချမ်းသာတယ်လဲစိတ်ကိုမကောင်းလားတရားသိတဲ့တတိတရားမသိတဲ့တတိရွာကြွားမှာပေါ့နော်အင်းရှိက5-600ရှိတယ်ရွာအနေနဲ့တတိပေါ့တရားသိတဲ့တတိတရားမသိတဲ့တတိမိုးခေါင်ရေရှားတဲ့အခါတခိုးတွေမပူဘူးလားတခိုးတွေမထားဘူးလားထားပါဗျာဓမြတွေမထားဘူးလားထားပါထားတယ်အဲ့ဓမြထားတယ်ဓမြတွေအိုးလဲတလုံးတော့မှ9ချက်လောက်ပြီးတယ်လင်းနဲ့ကိုစီးဒီမှာဓမြတွေဝင်တဲ့တက်တယ်ဆိုရင်တရားမသိတဲ့တတိယစိတ်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာသူ့လိုလူတွေကတတိချမ်းသာတယ်လို့ပြောတာကွယ်စကြသူကစုံနေရှိတာနော်ဟောဝိသားတွေကနှက်ထားတာတလားစားကျက်ပေါင်းကြော်တယ်9ကြီးကြော်တယ်မရှိဘူးလားရှိထောဘက်တယ်မရှိဘူးလားပဲကိုအစားသားဟိစားမျိုးမျိုးဒီစားကြတော့စားကြစုံနေတာပါစားတယ်မင်းမရှိဖြစ်ခဲ့တာဖြစ်ပါဗျာကြီးလက်စားတာခေချင်းမြဝင်မလဲတထိတ်တိတ်နေတာညအိတ်တဲ့ခူးအောင်တော့ကအိတ်ကြော်ပါမယ်ပြောပါဗျာတထေးတဲ့ချဲစားလို့မပြောကြလားပြောပါသင်တို့ကရှင်းလာကြည့်စိတ်ကပူနေတာဖွာကလေးတရားတွေကရောက်လာအလုံးနဲ့လုံရဲဘူးအေးနေ့မှငွေကဘလောက်ရွှေကဘလောက်စီစံစားဘလောက်ရှင်းနေတောင်းတာကျိုးဘလောက်မရှိပါဘူးခင်ဗျာမပြောပါဘူးလားပြောပါတဲ့လူမှန်ပြောဘူးသဘောကြီးပဲအလဲပေါက်ဆွတ်ဆန်းလေပင်လှည့်လိုက်သားဩလေခေါင်းမှာနှုတ်ထားတာဘယ်နှလုံးအုံပြောင်းမှာနှုတ်ထားတာကဘယ်နှလုံးဖော်ပြရရှင်ဝင်ကြောက်ကသတိမှရှိတဲ့ရှင်ဝင်ကြောက်ကံပရမညာကြီးအဲ့ဒါဘုံဆိုင်ပစ္စည်းတာများကြေးကြံရှင်ဝင်ပရမညာတွေကဘုံဆိုင်ကြားအဲ့တဲ့ဘုံဆိုင်ပစ္စည်းတွေဓမြတွေကယူထားတော့တာ
တတိကြီးမှာဘာတွေကျင်းတာလဲလို့ရှိသေးပါမကောင်းအာကုသိုလ်မကျင်းဘူးလားကျင်းနေပါမလားကျင်းနေဘူးအခွေးတာကအစိုးရတိုင်မယ်ကြားတယ်သူကအမှတ်တင်ကိစ္စတွေပြုရတယ်နော်အဲ့တော့တနွေနဲ့စိတ်ဆဲနေတာဖွဲမိလောင်လို့ကွယ်ကြားဘုံစံပစ္စည်းတွေကဓမြတွေသွားယူပြီးတတိကြီးမှာကိုယ်ပဲအာဟုတုတွေကျဲတော့တာဗျစဉ်းစားဖို့မကောင်းဘူးတရားကြည့်လို့လားမကြည့်လို့လားမကြည့်လို့ပါဗျာမကြည့်တာဟဲ့ဘယ်တော့မှနေနာတယ်လဲကွယ်နော်တရားကြည့်တဲ့ဆေးကဒုရှိလာရင်တော့ပြီးမယ်တဲ့ကြားလားပြီးမယ်တဲ့ပြီးမယ်ဆိုတဲ့အခါအာဟုတုလားကုသိုလ်လားကုသိုလ်ပါဗျာဟောတရားပြီးတာကိုပဲနောက်တော့ရောက်လာပြီဓမြတွေကမလုံနေမလုံရဲဘူးမလုံရဲဘူးအမောင်တို့စကားလေးသုံးလေးခွန်းပြောခွင့်ပြီးပါပြောပါမင်းတို့ဓမြတက်တာလေခိုးတယ်ဘာကြောင့်ခိုးတာလဲဘာကြောင့်တက်တာလဲမမေ့ရဘူးလားမိုးကောင်ရှားတော့အတိတ်ကအသေးမခံရလို့အငတ်ခံမြဲတာနဲ့အဲ့ကြောင့်ဓမြတက်တာပါဥရဲ့မပြောရဘူးလားသူတို့ဆိုတော့မင်းတို့ကိုကြည်နေအောင်ပေးမယ်လို့စကားလေးခင်းနေတော့သူတို့စိတ်ထဲမှာမကြည်နေဘူးလားကြည်ပါပါရာဇဝမှုလွတ်ထားတာဟုတ်ကွယ်မကြည်နေဘူးလားဟဲ့ရာဇဝမှုလွတ်တော့တာဗျပြီးမယ်တဲ့နော်တဲ့မင်းတို့ရုပ်ကိစ္စဆန်းတယ်ဆိုရင်ပိဿာ20နိုင်တဲ့လူက15ပိဿာနိုင်မှာအဲ့တော့ကမင်းတို့ထိုင်းနေဦးဟောလက်ဖြစ်ရင်လို့စုပြီးသားရှိတယ်တည်ထားပြီးသားဟောမှာရှိဖို့မို့လည်းလက်ဖြစ်6ရှိတယ်ကျန်တကာရှိတယ်မြေပြောရရှိတယ်လက်ဖြစ်ရှိတယ်ရန်လက်ဖြစ်ဟောจิตကံကြောတဲ့အုံဆိုင်နဲ့ထဲသုံးဆန်းစားဟောမှာချမေးချက်တယ်လူကချေဟိတ်ချက်တယ်လူကချေဟောပဲကြီးတွေရှိတယ်မင်းကလည်းပဲချက်ကလားပဲကြီးချက်ကလားပဲစင်ကုန်ချက်ကလားရှင်းဆောင်မှာပဲကျူလို့ရှိတယ်နင်းချက်တယ်ဆန်ကပေါ်ဆံမှုရှိတယ်ငကျွဲဆန်ရှိတယ်တောင်စိတ်ပိုက်ချက်ချက်တဲ့ဆန်ယူဟဲ့မပြောရဘူးလားအဲ့နင်းနဲ့ချက်ခါကြည့်ဟောဥယျာဉ်ထဲမှာတော့ကော်ပီထုတ်ရှိတယ်ပန်းမောင်လာရှိတယ်ဆလတ်ရှိတယ်မုံကြီးရှိတယ်အစားစားကြားတယ်ဟောနန်းနေရှိတယ်စုံလို့ဟောသက်သွမ်းနေပါတစုံမင်းနဲ့ချက်ကချက်စားမပြောရဘူးလားတပြိုးပြုံးနေတော့တာကွာကဲအကုသိုလ်လားကုသိုလ်လားကုသိုလ်ကကုသိုလ်စားတော့ပြီးတော့ဟောသမားရှိဘက်စကားငွေဘက်အဲ့ဒါကဆန်ဘက်စီးဘက်မပြောဘူးလားကဲကျက်တော့ယူမပြောဘူးယူတော့ကစားတော့ပြီးတော့ကပြုံးနေကဲမင်းတို့ချက်ထိုင်ညာဘူက9ရောက်ဓမြကြီးက50 50မှာပုံ9ရောက်ကိုယ်ပေါ်မှာတော့စိတ်နာကောင်းနေတာကဲရှီကလူတယောက်ကို3မိတ်သားလူပေါင်း50တယောက်ကို3မိတ်သားငွေကတယောက်ကို5သိန်းဆန်ကတော့မကုန်မကတ်ထိုင်ညာကြီးတတိနေလို့တတိ50နေလို့50 30နဲ့30တစ်ခွဲနဲ့တစ်ခွဲအဲ့ဒီဆိုင်နဲ့မစမဲတော့ကုန်ပေးမှာအခုပေးတဲ့ရှင်လူလည်းစားလို့မရဘူးပေါ့မောင်တို့စကားလေးနည်းနည်းကြံတာပြောပါဦးရပြောပါတင်နေ့ကစလို့မင်းတို့တောင်သူလုံးမစွမ်းအရင်ရပြီကုန်တယ်လို့မရေးနိုင်ရတင်နေ့က9ပါးတည်တာမကြောင်မကြမကြိုးပေါ့ထိမ့်နေချင်တယ်လို့မပြောရဘူးလားဥပြောတဲ့အတိုင်းကိုလက်နာပါမယ်တဲ့တော့ပါဏတိပါဒသုရမေရိယဆုံးတတိယတိုင်လည်းမပြေဘူးလားသုရမေရိယကျတော့ပါအာမပဲနေလို့ဝမ်းမခံဘူးလူသားတို့ခေါ်နဲ့သားတို့ခေါ်ဗျာကြားလားကဲဓမ္မဒီလည်းကသူပြောတဲ့အတိုင်းလိမ္မာမသွားပြီဘူးလားကဲတတိကြီးမှာမိတော်ကုသိုလ်ရချင်မှရမှာကဲဒီနေ့ရောကုသိုလ်တွေမရှိဘူးလားတရားသိတဲ့တတိနဲ့မသိတာမချာနာဘူးလားအဲ့ဒါလိုလေ့လာဖို့လိုတယ်နော်အဲ့ဒါလွယ်ချက်တည်းကြားကဲအခုဘုန်းကြီးပြောတာမြင်လာလားကြားတာပါကြားတယ်ဆိုတာနာအကြည့်ရှုတော့ပေါ့အာယုံဆိုတဲ့တတ်တံကိုမတက်လားကြားသိသေးလေးမပေါ်လားလူလားကြားသိစိတ်တဝိညာဉ်တည်းကြားသိလို့ဖြစ်ကနော်မဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါအတန်းလို့ခံစားတယ်လူနဲ့ဇမာလာဝေဒနာလူနဲ့ဇမာလာဝေဒနာခံစားတာဝေဒနာနော်အတန်လို့မဲ့တာလူနဲ့ဇမာလာတင်ခံစားလို့ဆက်ဆိုလာမဲ့စားသူငါလားစေရနာဝေဒနာတင်ညာစေရနာ၃ခုပေါင်းတော့နာမည်ခန္ဓာ၄ပါးပဲပြည်လား၄ပြည့်ပြည့်စုံကကြာတိစိတ်ဖြစ်တာပေါ့လူနဲ့ဇမာလာနာမည်ခန္ဓာ၄ပါးသောတာအကြည်ကလူနဲ့ဇမာဟုတ်တယ်အတန်ကလူနဲ့ဇမာဟုတ်တယ်ခန္ဓာဖွင့်တယ်ယူပိခန္ဓာမရနာမည်ခန္ဓာ၄ပါးနဲ့ယူပိခန္ဓာပေါင်းခန္ဓာ၅ပါးလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးယမလားခန္ဓာ၅ပါးအဲ့ဒါစာသေးကလားခန္ဓာကပြ
တဲ့ကရတော့မောဘူးလားကဲလူဆွေတိတိနဲ့ဆွေတိတိပြမဆွေတိတိမပြောဘူးလားဒိဋ္ဌိပြုတ်ရင်ပြမကြီးလူကဖန်ဆင်းတဲ့ထာရဖန်ဆင်းတဲ့ပိဿလုံးနဲ့ဖန်ဆင်းတဲ့ယုံမလားဝိသိကစားမချုပ်ဘူးလားအတိနဲ့ပြုတ်ရင်သုလသောတာပန်ဘောကဲအဲ့ဒီခန္ဓာ၅ပါးယူပခန္ဓာကြပေါက်ပြန်ပြီးတော့မပြည့်လားဝေဒနာခံစားပြီးတော့မပြည့်လားပညာမှတ်ပြီးမပြည့်လားစေရနာဆက်ဆော်ပြီးတော့မပြည့်လားဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်လားခန္ဓာ၅ပါးတွေ့ရလားမရှိလားမရှိတာအနိစ္စသိတာမဲ့ကလို့မဟုတ်ဘူးလားအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာသိတာသိတော့ပယ်တယ်လို့မဟုတ်ဘူးလားအဲ့လိုသိတော့ကလူချမ်းသာနဲ့ချမ်းသာပြမချမ်းနှလုံးသွင်းမှတာအဝိဇ္ဇာရှိသေးရဲ့ရှိတော့ပါဗျာအရင်လေးတော့အဖျားခင်းจิตတယ်လို့မဟုတ်ဘူးလားအဝိဇ္ဇာချုပ်ကတဏှာလာသေးရဲ့ဥပါဒဏ်လာသေးမလာဖက်နဲ့ချုပ်တာခန္ဓာကရှိရကဖြစ်တာနော်ဩတဏှာဥပါဒဏ်ကမလာဖက်နဲ့ချုပ်တာအနုပါဒနိရောဓဘောခန္ဓာကဥပါဒနိရောဓလို့မဟုတ်ဘူးလားကဲကြာစေခန္ဓာကဖြစ်ဖြစ်ပါသစ္စာလဲဒုက္ခသစ္စာပါဗျာတိတာကတိတာကနောက်ခန္ဓာမလားသစ္စာတော့အကွက်ဖယ်နှကွက်ရှိတကွက်လည်းဘယ်နှပါတကွက်လည်းဘယ်နှပါငါလေးလီဒီရှစ်သွဲကိုတာရုခေါ်သာရုပ်ကိုလေ့ကျင့်ကြနော်ပေါ့9နာရီတန်းလေ့ကျင့်ကိုစီဝင်တဲ့အခါမှာဒါကမူလနှစ်ဖြာထောင်းမူလနှစ်ဖြာလို့တကဆိုရလို့ကတရားအထုတ်တော်ကအဝိဇ္ဇာနဲ့တက်တာသူတို့ထွက်မှာနော်မူလနှစ်ဖြာအဝိဇ္ဇာနဲ့တက်တာသစ္စာနှစ်ခုသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာလေးခုအလောဒါလဲရမှာနော်တိတ်ကြောက်တော်လားပြစ္ဆုတ်ပံညောပြစ္ဆုတ်ပံညောအနာရတုလားဒါအင်္ဂါ7ပါးတော့တော့စောင်းထဲမှာကြည့်ကြားဒါထောက်တာလားအကွစ်ကြတော့လူတွေအရက်သားတွေဇက်ကတည်းကဇက်တကားကားရပွဲပြချင်တာကိုအဲ့ဒီခါတော့ဖေးရင်မှာဆန်းတော်ကြီးကရှိတယ်ဖေးမှာဘုရားပွဲရှိတယ်အရက်ဇက်တွေအဲ့ဒါဇက်တော့ညီခမကားတာဗျအဲ့တော့လက်လာကြအောင်ကြားစိတ်တော့မကောင်းနှုတ်တဲ့ဆောင်နေမှာဆိုပြည့်ရတာဆိုတာပို့ဆောင်တရောက်တာပေါ့ပြောတယ်ဆိုတော့တဲ့လေးကျင်တာတော့ပြည့်ပတ်ပေါ့အဲ့ဒါလေးလာမယ်နော်